မဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်နောက်ဆုံးရအားကစားသတင်းတွေအကြောင်းကိုတင်ဆက်ပေးမှာပါပုံမှန်တင်ဆက်ပေးနေတဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့အင်္ဂလန်နိုင်ငံကဘောလုံးပိတ်သက်တွေနောက် Premier League ကိုအားပေးကြည့်ရှုကြိုက်နှစ်သက်ကြတဲ့ဘောလုံးပိတ်သက်တွေအတွက်စိတ်ကောင်းစရာသတင်းတစ်ပုဒ်ကြားရတော့မှာပါအဲ့ဒါကဘာလဲဆိုတော့အင်္ဂါနေ့မှာ UK အစိုးရကထုတ်ပြန်တဲ့သတင်းမှာအောက်တိုဘာလအတွင်းမှာဘောလုံးပွဲတွေမှာပိတ်သက်တွေပြန်လည်ပါဝင်ရမယ်အားကစားပြိုင်ပွဲတွေမှာပိတ်သက်တွေပါဝင်ရမယ်ဆိုတဲ့အစီအစဉ်ကိုရွှေ့ဆိုင်းလိုက်ပြီးတော့ delay လုပ်လိုက်ပြီဆိုပြီးတော့ confirm လုပ်လိုက်ပါပြီအဓိကက Britain နိုင်ငံတွင်းမှာကူးစက်ရောဂါတွေဒုတိယ line အနေနဲ့ပြန်လည်လာပြီးဖြစ်တဲ့အတွက်ကြောင့်အစောပိုင်းကစမ်းသပ်တဲ့ဘောလုံးပွဲတွေမှာပိတ်သက်နည်းနည်း400 1000နဲ့စမ်းသပ်တဲ့ပွဲတွေအားလုံးကိုပြီးသွားပြီ Premier League ပွဲတွေအားလုံးကိုပိတ်သက်ဝင်ခွင့်ကိုထပ်ပြီးရွှေ့လိုက်ပြီဆိုတော့သူတို့ဘက်က target ထားတာကအောက်တိုဘာမှာ Premier League ပွဲတွေမှာပိတ်သက်ပါဝင်ခွင့်ရမယ်လို့သတ်မှတ်ထားပေမဲ့အခုကမဖြစ်နိုင်တော့တဲ့အနေအထားကြောင့်သူတို့ကရွှေ့ဆိုင်းလိုက်ပြီးဖြစ်တဲ့ဒီအင်္ဂလန်မှာရှိတဲ့အားကစားပြိုင်ပွဲတွေအားလုံးကိုပိတ်သက်တွေဝင်ခွင့်ကို Britain ရဲ့ဝန်ကြီးချုပ်ဖြစ်တဲ့ Boris Johnson ကရပ်ဆိုင်းလိုက်ပြီးတော့ decision အသစ်ကိုဆုံးဖြတ်သွားမယ်ဒါပေမဲ့အခုလောလောဆယ်မှာနိုင်ငံအနေနဲ့ COVID ရဲ့ဒုတိယ line ကိုထပ်ပြီးတော့တားဆီးနိုင်ဖို့အတွက်သူတို့ကြိုးပမ်းနေရတဲ့အတွက်ကြောင့်ပိတ်သက်တွေပါဝင်ခွင့်ရမယ့်အခွင့်အရေးကိုရွှေ့ဆိုင်းလိုက်ပြီးဆိုပြီးတော့ထုတ်ပြန်ကြေညာလိုက်ပြီးဖြစ်ပါတယ် CDA တို့ဘာလို့ဆိုရင်တော့တချို့ပွဲတွေမှာပိတ်သက်တွေတောင်စပါနေပါပြီအပြောင်းရွှေ့သတင်းကိုကြည့်ရင်ဘာဆိုနာအသင်းကအခုလောလောဆယ်မှာ Luis Suarez ကိုစာချုပ်ဖြတ်သိမ်းတယ်လို့သဘောတူထားပေမဲ့သူ့အနေနဲ့ဥရောပထိပ်တန်းကလပ်တွေကိုပြောင်းရွှေ့ခွင့်မပေးဘူးဆိုတဲ့အချက်ကိုသူတို့ထည့်သွင်းသဘောတူထားတယ်ဆိုတဲ့အချက်တစ်ချက်ဖော်ပြထားတယ်မာကာနဲ့ AS မှာဖော်ပြထားတဲ့ report အရ Luis Suarez ကိုဘာဆိုနာအသင်းကစာချုပ်ဖြတ်သိမ်းတာတော့မှန်တယ်မင်းအနေနဲ့ဥရောပထိပ်တန်းကလပ်တွေဖြစ်ကြတဲ့ဒီ Juventus တို့ Bayern Munich တို့ Real Madrid တို့ဒီ Premier League က Manchester United Man City ဒီလိုအသင်းကြီးတွေကလီဗာပူးတို့လိုဥရောပပြိုင်ဘက်ဖြစ်နိုင်တဲ့အသင်းတွေကိုပြောင်းရင်လုံးဝခွင့်မပြုဘူး Atletico Madrid လည်းအပါဝင်လို့ပြောထားတဲ့အတွက်ကြောင့် Atletico Madrid ကိုသူတို့အနေနဲ့Miss Atletico Madrid ကိုသာပြောင်းမယ်ဆိုရင်ပြောင်းရွှေ့ကြီးတောင်းဆိုမယ်ဆိုပြီးတော့ပြောထားတယ်အဓိက Atletico Madrid ကိုမပြောင်းသေးချင်တာအခု La Liga ရဲ့ပြိုင်ပွဲလည်းဖြစ်တယ်ပြိုင်ပွဲရဲ့ Champion ဆုအတွက်လည်းအဓိကပြိုင်ပွဲဖြစ်တဲ့ကြောင့်ပြိုင်ဘက်ကို David Villa လိုအောက်ကျင်းနဲ့ရောင်းခဲ့ရတဲ့အဖြစ်မျိုးထပ်မဖြစ်အောင်လို့ Luis Suarez ကို Atletico ကိုပြောင်းမယ်ဆိုရင်တော့ခွင့်မပြုနိုင်ဘူးဆိုတဲ့သဘောတူညီချက်တစ်ခုကို Barcelona ဘက်ကထုတ်ပြန်ထားတယ်Suarez ရဲ့အပြောင်းရွှေ့ကလည်းဘလို့ဖြစ်မှန်းမသိရှုပ်ထွေးနေတဲ့ပုံစံမျိုးဖြစ်နေတယ်။ Atletico ဘက်က Luis Suarez ကိုရတာတော့ဟုတ်ပါပြီ။သူ့ကိုလောက်ခလာစာပေးနိုင်ဖို့သူတို့အနေနဲ့ Morata ကိုရှင်းထုတ်ထားပေမဲ့တစ်ဖက်မှာ Diego Costa ကိုသူရှင်းထုတ်ဖို့လိုသေးတယ်။ Diego Costa ကိုရှင်းထုတ်ပြီးမှ Atletico Madrid ကလည်း Suarez ကိုဝယ်နိုင်မယ်လို့ဖော်ပြထားပါတယ်။ Suarez ရဲ့လာစာက Euro 10 တန်းလောက်ရှိတဲ့အခါမှာ Atletico Madrid ကအဲ့လာစာကိုပေးနိုင်ဖို့ Costa ကိုသူတို့အနေနဲ့ရှင်းထုတ်ပဲ Costa ကိုဝယ်ခြင်းတဲ့ကလပ်တွေကိုခေါ်ပါဆိုပြီးတော့သူကန့်လန့်မှုတွေပြုလုပ်ထားပါတယ်။ Nowပြင်သစ်ချန်ပီယံ PSG အသင်းက Manchester City ခေါ်ဖို့လုပ်နေတဲ့ကူလီဘာလီကိုခေါ်ဖို့လုပ်နေပြီအဓိကတင်ကောက်ဆောင် Thiago Silva ကိုဆုံးရှုံးသွားတဲ့အချိန်ပြင်သစ်လီမှာ shaky start ဖြစ်နေတဲ့အချိန်မှာသူတို့အနေနဲ့မဖြစ်မနေ Thiago Silva နေရာမှာအစားထိုးမဲ့သူကိုလိုချင်တယ် Marquinhos ရဲ့ Mbappe ရဲ့ Clara ရဲ့နောက် Diallo ပါဝင်ပေါ့ဒီကစားမတွေနဲ့သူတို့ခံစစ်ဟာတောင့်တင်းမှုမရှိတဲ့ကြောင့်ကူလီဘာလီလိုတကယ်ဒေါင်းပြီး World Class အဆင့်ရှိတဲ့ Center back ကိုလိုချင်တယ် Manchester City ကနာပိုလီနဲ့ဆွေးနွေးမှုက65တန်းနဲ့85တန်းကြားမှာဆွေးနွေးနေပေမဲ့ PSG ကလည်းအဲ့ဒီတိုင်းပဲထပ်ပေးဖို့လုပ်နေတယ်ဆိုတော့နာပိုလီရဲ့ Man City ရဲ့အပြောင်းရွှေ့မှာ PSG ပါဝင်လာတဲ့အတွက်ဟို3ပွင့်ဆိုင်ဖြစ်သွားလို့ရှိရင်နာပိုလီအနေနဲ့ဒီထက်ပိုဈေးများများနဲ့ရောင်းချဖို့ပြင်ဆင်ကောင်းပြင်ဆင်နိုင်တယ် Man City ကလည်းကူလီဘာလီပြောင်းရွှေ့ကအဆုံးမတတ်နိုင်ဘူးဖြစ်နေတယ် PSG နဲ့အပြိုင်လူရမှုရှိတယ်တစ်ချိန်တည်းမှာ PSG ဟာကွင်းလယ်ပိုင်းကိုလည်းအားဖြည့်ကျင်တော့ Juventus ကနေဒီခတီယာကိုသူတို့ခေါ်ကျင်တယ်ခတီယာကလည်း Juventus ကိုယ်တိုင်က free နဲ့ထွက်ခွင့်ပေးမှာဖြစ်တဲ့ကြောင့်တစ်ဖက်က Matuidi တို့ Higuain တို့လိုပုံစံမျိုးဆိုတော့ခုလောလောဆယ်မှာ PSG ကအဲ့ကစားမကိုလည်းထပ်ပြီးကွင်းလယ်မှာအားဖြည့်ကျင်တယ်အဓိကအတွေ့အကြုံများတဲ့33နှစ်ရွယ်ရှိတဲ့ဂျာမန်ကွင်းလယ်ကစားမကိုကွင်းလယ်မှာကောင်းကောင်းထိန်းချောင်းနိုင်အောင်လို့သူတို့အနေနဲ့လိုချင်တာပါနောက် Barcelona အသင်းရဲ့ကစားမဟောင်း Tropolo မှာကစားနေတဲ့ Dani Alves ကဥရောပကိုပြန်လာခြင်းနေပြီဆိုပြီးတော့သူပြန်လဲထုတ်ဖို့ပြောကြားထားပါတယ်ပြီးခဲ့တဲ့18လကမှ Brazil ကိုပြန်သွားတဲ့ Dani Alves ဟာအခုလောလောဆယ်မှာ Brazil ကလက်ရှိအနေထားနဲ့ဥရောပဘောလုံးလောကကိုသူ့အနေနဲ့လွှမ်းဆွတ်တဲ့အတွက်ကြောင့်ဥရောပကလပ်အသင်းတွေကိုသူပြန်လာပြီပဲလို့ဆိုထားတယ်36နှစ်ရွယ်ရှိတဲ့ညာနောက်ခံလူကိုဘယ်အသင်းကခေါ်ကြမလဲဆိုတာတော့စောင့်ကြည့်ရမယ်နောက်လီဗာပူးဟာသူတို့ရဲ့ကွင်းလက်ကစားမ Wijnaldum အတွက်ကိုဆုံးဖြတ်ချက်တစ်ခုချထားတယ်ယာဂန်ကလော့နဲ့ positive talk ပြောခဲ့ပေမဲ့စာချုပ်တစ်ကမကြေကြသေးဘူးကစားမကိုယ်တိုင်ကလည်းသူ့အနေနဲ့ပုံမှန်ကစားခွင့်ရနိုင်မဲ့အခွင့်အရေးဟာ Thiago Alcantara ရဲ့Jordan Henderson ရဲ့3ယောက်နဲ့အပြိုင်လူနေရတယ်ဆိုတော့ Thiago ဟာ first try ဖြစ်ရင် Henderson နဲ့ Wijnaldum 2ယောက်ထဲက1ယောက်ကအောက်ရမယ်အနေထားမျိုး
ဒီနေရာမှာ Vinaldum ဘက်ကစဉ်းစားတာကသူ့အနေနဲ့ Ronald Koeman ရဲ့အသင်းကိုပြောင်းတင်လားဒီနေရာမှာဆက်နေတင်လားလို့ပြောတဲ့အချိန်မှာ Liverpool ဘက်ကတော့ Vinaldum ကိုဘယ်လိုပဲဖြစ်ဖြစ်စာချုပ်တိချုပ်ဆိုမှာမဟုတ်ဘူးရာသီကုန်ထိအသင်းမှာဆက်ထားပြီးတော့မှအလွတ်ပြောင်းရွှေ့ခြင်းနဲ့ပဲထွက်ခွာခွင့်ပေးမှာ Liverpool အနေနဲ့ Vinaldum ကို10 တန်းလောက်ပဲရမှာဗျာစာချုပ်တက်တန်းရရောအသက်အရွယ်ရရော10 တန်းနဲ့15 တန်းထက်ပိုမရနိုင်တဲ့အနေထားကြောင့် Okay အဲ့ဟာတော့သူတို့မရောင်းတော့ပဲနဲ့100စီထပ်သုံးပြီးတော့မှအလွတ်နဲ့ပဲထွက်ခွာခွင့်ပေးမလားဆိုတဲ့ပုံစံမျိုးပေါ့ကျွန်တော်မှတ်မိလား Emre Can ကို Liverpool ဖြစ်ခဲ့တဲ့ပုံစံနဲ့တပုံစံနဲ့ပဲ Liverpool ရဲ့ဂန်ဝင်နောက်ခံလူဟောင်း Jamie Carragher ကတော့လက်ရှိကမ္ဘာဘောလုံးလောကမှာ Messi Ronaldo ပြီးရင်တတိယအကောင်းဆုံးဘောလုံးမတယောက်ကိုသူပြောလိုက်ပါတယ်အဲ့ဒါကဘာတူလဲဆိုတော့ Manchester City ရဲ့ကွင်းလယ်ဖန်တီးရှင် Kevin De Bruyne ပါ De Bruyne ဟာပြီးခဲ့တဲ့နှစ်ရဲ့ BFA ရဲ့အကောင်းဆုံးဆုရခဲ့သလိုတကယ့်ကို City ရဲ့မရှိမဖြစ်ကွင်းလယ်ကစားမတယောက်ဖြစ်သလို important player ပါတရားသီးလုံးတိုက်တာနဲ့ပြသခဲ့တဲ့ခြေစမ်းကြောင့် Carragher ကယုံကြည်တာက Kevin De Bruyne ဟာ Premier League ရဲ့အကောင်းဆုံးဘောလုံးမဖြစ်ပြီးတော့ Messi နဲ့ Ronaldo ပြီးရင်တတိယအကောင်းဆုံးဘောလုံးမလို့သူကပြောကြားလိုက်တာပါနောက် Manchester City ရဲ့တိုက်စစ်မှု Sergio Aguero ကတော့အခုဒုတိယအကြောင်း2လနားရမယ်လို့ကလပ်တင်ကထုတ်ပြန်ကြေညာထားပေမဲ့အဲ့ဒုတိယဟာမထင်မှပဲပြန်လဲတက်တာလာတဲ့အတွက်တလလောက်ပဲသူတို့နားရမယ် Man City ရဲ့ပွဲတွေကိုတလအတွင်းမှာပဲပြန်ကန်နိုင်ဖို့ရှိတယ်ဆိုပြီးတော့ Aguero ကိုယ်တိုင်ကယုံကြည်နေတယ်လက်ရှိနေထားရသူဟာဒဏ်ရာတက်တာဖို့အတွက်ကောင်းကောင်းကိုစူးစမ်းနေတဲ့အချိန်တွေမှာ Manchester City ရဲ့တိုက်စစ်မှုကိုတလအတွင်းမှာပြန်တွေ့ရပွဲရှိပါတယ်Man City ရဲ့ဒါဘီပြိုင်ပွဲ United က Sancho ကိုခေါ်လို့မရတဲ့အချိန် Ismail Maila-Sarr ဆိုတဲ့ Watford ရဲ့တောင်ပံကစားမကိုခေါ်ဖို့လုပ်နေတယ်ဒါပေမဲ့ခက်တာက Watford ကလည်းပေါင်တန်း40နဲ့အထက်တောင်းဆိုထားတဲ့အတွက် United အနေနဲ့ခေါ်တော့ခေါ်မယ်အငှားနဲ့အရင်ခေါ်ပြီးတော့မှနောက်ရာသီမှာအပိသက်ခေါ်ယူရမယ့်အခွင့်အရေးမျိုးနဲ့သူတို့ကြိုးပမ်းပုံရတယ်ဆိုတော့လက်ရှိနေထားရ Ismail Maila-Sarr ဟာ Premier League ကလပ်တွေအားလုံးစောင့်ကြည့်ခံရနေတဲ့အချိန် Manchester United ကတော့အဓိကစိတ်ဝင်စားတာပါဆိုတော့သူတို့ကအငှားနဲ့ခေါ်ပြီးတော့မှရာသီကုန်မှာပေါင်တန်း40နဲ့အပိသက်ခေါ်မယ်ဆိုတဲ့သဘောတူညီမှုဖို့ဒါကိုကြည့်ချင်းအပြင်အငှားစာချုပ်က9 တန်းနဲ့6 တန်း9 တန်းကြားလောက်ပေးရမယ်ပြီးတော့မှအပိသက်ကတန်း40သဘောမျိုးပေါ့နောက် United ဟာလက်ကျန်အပြောင်းရွှေ့ဈေးကွက်မှာတိုက်စစ်မှုတယောက်ခံစီမှုတယောက်ခေါ်ဖို့လုပ်တဲ့အခါမှာကျွန်တော်တို့သတင်းထွက်လာတာက Dejan Upamecano နဲ့ Dominic Calvert-Lewin ဒါပေမဲ့ Everton တောင်းဆိုထားတာကပေါင်တန်း80တတ်မလိုက်တဲ့အခါ Manchester United ကလုံးဝကိုစိတ်လျှော့သွားပြီး United အနေနဲ့ဒီကစားမကိုလိုချင်တာတော့မှန်ပေမဲ့ Dominic Calvert-Lewin လိုကစားမတယောက်ကိုတန်း80ဆိုတာတော့အယမ်းများတယ်လို့သူတို့ဘက်ကဆုံးဖြတ်ချက်ချပြီးတော့ခေါ်ဖို့အဆင်မပြေတော့ဘူးလို့ဆိုလိုက်ပါတယ် Calvert-Lewin ကဒီနေ့နွေရာသီကမှစာချုပ်သစ်ချုပ်ဆိုထားပြီးတော့ Everton က Dominic Calvert-Lewin ရော Richarlison ရောကိုပေါင်တန်း100အထက်ကိုသူတို့သတ်မှတ်ထားခြင်းနေတာဒါကြောင့်အဲ့ဒီပြောင်းရွှေ့ကမဖြစ်နိုင်တော့ဘူးဆိုတော့ Manchester United တွေနဲ့အခုလောလောဆယ်မှာသူတို့ပြောတဲ့လက်ကျန်အနေနဲ့ခံစီမှုတယောက်ပဲ Dejan Upamecano ပဲသူတို့ခေါ်ရတော့မယ် Dominic Calvert-Lewin ကိုမခေါ်နိုင်ပေမဲ့အခြားတိုက်စစ်မှုတယောက်ကိုတော့သူတို့စောင့်ကြည့်နေတယ်ဘယ်သူဘယ်ဝါဖြစ်မယ်ဆိုတာတော့ United က secret ထားတာဆဲပဲလက်ရှိနေထားရတော့ Manchester United ကသိကြတာတော့ခံစစ်မှုတယောက်တိုက်စစ်မှုတယောက်ကိုပဲအဓိက target ထားပြီးတော့ right back right wing ခေါ်ဖို့ကတော့ second choice နဲ့ထားပါတယ်တကယ်လို့ United အနေနဲ့ Ismail Maila-Sarr ဆိုတဲ့ကစားမသားရောက်လာခဲ့မယ်ဆိုရင်တော့သူတို့အနေနဲ့ Daniel James ကိုအငှားချမယ် Daniel James ကို Leeds United ကခေါ်ခြင်းနဲ့ Leeds United ကတော့အငှားထက်အပြီးသက်ပေါင်12 တန်းလောက်နဲ့လိုချင်တယ် Manchester United ကတော့အငှားချဖို့ကိုသာအဓိကစိတ်ဝင်စားတယ် Daniel James ကိုယ်တိုင်က2019ခုနှစ်တုန်းကသူ့အနေနဲ့ Leeds ကိုပြောင်းခွင့်ရပြီးတော့မှပြတ်ပြေသွားခဲ့တဲ့အတွက်ကြောင့် Leeds United ကသူ့ကိုထပ်ပြီးတော့ကြိုးပမ်းလာခဲ့တာလည်းဖြစ်ပါတယ်တခါ Juventus အသင်းကလည်းဘယ်နောက်ခံလူ Sandro ဒဏ်ရာရတဲ့အချိန်ဟိုတနေ့ကလူငယ်ကစားမလေးကိုသုံးတော့ okay နေပေမဲ့ရေရှည်မှာသူတို့အနေနဲ့အားထားရနိုင်တဲ့ခံစီမှုတယောက်ကိုလိုတယ်ဆိုတော့အဲ့ဒီဘယ်နောက်ခံလူအဖြစ် Chelsea သင်းရဲ့နောက်ခံလူ Emerson ကိုလိုချင်တယ် Chelsea ကိုယ်တိုင်ကလည်း Emerson ကိုရောင်းထုတ်ဖို့အစီအစဉ်ရှိတဲ့အတွက်ကြောင့် City ကလပ်နဲ့ Chelsea ကြားမှာအပြောင်းရွှေ့အတွက်ဆွေးနွေးပွဲရှိတယ်ခက်တာက Chelsea က25 တန်းလောက်လိုတဲ့အခါမှာ Juventus ကတော့15 တန်းနဲ့တန်း20ကြားထက်ပိုပြီးမပေးချင်ဘူးတကယ်လို့အဆင်မပြေလို့ရှင်တော့ Juventus က short term deal ပေါ့ဗျာကာလာတို plan နဲ့သူတို့ခေါ်တော့ကောင်းခေါ်နိုင်တယ်လို့ဖော်ပြထားပါတယ်နောက် Chelsea ကအခုဂိုသမာခပ်ပါ Riza Al-Balaka ရဲ့အလားအလာကလည်းမှေးမိန်သွားပြီ Mandi ကိုခေါ်နိုင်ပြီဖြစ်တဲ့အတွက်ကြောင့်ခပ်ပါ Riza Al-Balaka ထွက်ခွာရတော့မယ်လို့ပြောထားပေမဲ့သူ့အနေနဲ့ inspire တခုရှိတဲ့ကြောင့်သူ့ရဲ့ Spain အသင်းပေါ် David De Gea ဟာ Manchester United မှာအဆိုးဝါးဆုံးအခက်အခဲတွေနဲ့ရင်ဆိုင်ခဲ့ရပေမဲ့သူဒါတွေကိုကြော်လွှားပြီးနံပါတ်1နေရာကိုပြန်ယူခဲ့တဲ့အတိုင်းသူ့အနေနဲ့စ조사သွားပြီးတော့ပုံမှန်တနေရာရဖို့အတွက် Chelsea မှာပဲဆက်နေမယ်လို့သူဆုံးဖြတ်ထားတယ်လို့ဆိုပါတယ်။နောက် Frank Lampard ကခေါ်ခြင်းနဲ့နောက်ဆုံးကစားမတစ်ယောက်ကတော့ဒီ Declan Rice ပေါ့ Declan Rice ကိုသူခေါ်နိုင်ခဲ့ရင်တော့မှသူ့အနေနဲ့ကွင်းလေက defensive midfield player ထက် center back ပုံစံမျိုးသူသုံးကျင်ပုံရတယ်ဗျ။စောပိုင်းတုန်းကတော့ခန်တေကိုရောင်းမယ်ပါညာလုပ်ထားပေမဲ့အခုလောလောဆယ်မှာခန်တေရဲ့အပြောင်းရွှေ့လည်းမသေးကြတော့တဲ့အတွက်ခန်တေကိုလည်းရောင်းချဖို့မဟုတ်ဘူးဆိုပြီးတော့ Chelsea ဘက်ကအတီလေးကြေညာထားတဲ့အတွက် Declan Rice ကိုသူကခေါ်နိုင်ခဲ့ရင် defensive role ထက်
Sandabek Roma သူထားမယ်ဆိုပြီးတော့သူပြင်ဆင်ထားဖို့ရတယ်ဆိုတော့ဒါလက်ရှိအနေထားအရ Declan Rice ကို Chelsea ကတော့ရအောင်ခေါ်ယူဖို့ပြစ်မှတ်ထားနေဆက်ပါတစ်ချိန်တည်းမှာပြီးခဲ့တဲ့ရက်ပိုင်းတွေမှာတက်နေတာပေါ့တေတော့မသေးကြသေးဘူး Arsenal နဲ့ Chelsea ကြမှာကစားမ2ယောက်အထက်လဲမယ်တယောက်က Matteo Guendouzi နဲ့တယောက်က Callum Hudson-Odoi ဆိုပြီးတော့ပြောထားတယ်အခုချိန်ထိနောက်ထပ်သတင်းတွေမတက်သေးပေမဲ့အဲ့ဒီပြောင်းရွှေ့မှာ Arsenal နဲ့ Chelsea ဟာသူတို့ရဲ့လူငယ်ကစားမ2ယောက်ကိုဒဲလဲမယ် Matteo Guendouzi က Chelsea ကိုတွားပြီးတော့ Chelsea က Callum Hudson-Odoi ကို Arsenal ကခေါ်မယ်ဆိုတော့ပြန်စဉ်းစားကြည့်တာ Arsenal မှာတောင်မန်ကစားမတွေကပုံနေတယ် Chelsea မှာကကွင်းလင်ကစားမတွေကပုံနေတာဘာကြောင့်လဲမလဲတော့မသိဘူးဒါပေမဲ့အခုဒီ London မှာထွက်နေတဲ့ report တစ်ခုမှာဖော်ပြထားတာကိုကျွန်တော်ပြန်လည်ပြောပြပေးတာပါနောက် Arsenal အသင်းက Lucas Torreira နဲ့ Thomas Partey ရဲ့အပြောင်းရွှေ့ကလည်းအလဲလေလုပ်ဖို့လုပ်နေတယ် Arsenal က Lucas Torreira ကိုရောင်းချင်တယ် Atletico Madrid ကငွေမရှိတဲ့ကြောင့်အငှားနဲ့ခေါ်မယ်အပြီးသက်ကိုနောက်ရာသီမှာခေါ်မယ်ဒါပေမဲ့သူတို့ရဲ့ကစားသမား Thomas Partey ကိုတော့ Arsenal ကိုငွေသားကြီးနဲ့ပဲရောင်းချခြင်းဒါအပြင် Arsenal မှာဒီအပြောင်းရွှေ့တာတခု Hudson-Odoi ကိုကြောက် Arsenal က Matteo Guendouzi နဲ့ဒီ Hudson-Odoi ကိုလဲဖို့နဲ့ငွေသားတချို့လိုက်ပေးတာကိုလီယိုကထပ်ပြီးညင်းတယ်ငါတို့ပြောထားတာရှင်းရှင်းလေးပြောင်းရွှေ့ခြင်းယူရို55တန်းပေးရင်ရမယ်ဒါပဲခုလောလောဆယ်မှာ Arsenal အသင်းနေနဲ့အဲ့ကစားသမား2ယောက်ကြားထဲမှာဗျာများနေတယ်နောက် Arsenal ရဲ့နောက်ခံလူ Hector Bellerin ကတော့အသင်းမှာဆက်နေမယ်လို့ပြောပြီးတော့အပြောင်းရွှေ့အားလုံးကိုကလပ်အသင်းကပယ်ချလိုက်ပြီးဖြစ်ပါတယ်နောက် AC Milan ရဲ့ဝါရင်တိုက်စစ်မှုကြီး Zlatan Ibrahimovic ကဘောလုံးညာနဲ့ကစားခဲ့တဲ့ CD ပွဲမှာ2ဂိုးသွင်းခဲ့ပါတယ်ဒါဟာ Zlatan Ibrahimovic တော့ CD နဲ့သူ့ရဲ့ကစားမသက်တမ်းတစ်လျှောက်ရာသီပေါင်း22ရာသီကိုဂိုးသွင်းနိုင်တဲ့သူအဖြစ်မှတ်တမ်းတင်ခဲ့တာပါပြီးခဲ့တဲ့ရက်ပိုင်းတုန်းက Ronaldo က19ရာသီဂိုးသွင်းနိုင်တဲ့သူအဖြစ်မှတ်တမ်းတင်ခဲ့သလို Ibrahimovic က22ရာသီဂိုးသွင်းနိုင်တဲ့သူဖြစ်မှတ်တမ်းတင်ခဲ့တာပါ Aston Villa အသင်းကလည်းသူတို့ရဲ့နောက်ခံလူ Tyrone Mings ကိုစာချုပ်သစ်ချုပ်ဆိုလိုက်ပါပြီအဲ့ဒီစာချုပ်ရာ2024ခုနှစ်ထိရှိမှာပါဒါအင်္ဂလန်လေဝိစင်ရဲ့နောက်ခံလူ Tyrone Mings က Aston Villa ကိုအဓိကနောက်ခံလူဖြစ်ရှိနေအောင်မှာဖြစ်ပါတယ် Tottenham Hotspur က Dele Alli ရဲ့အပြောင်းရွှေ့မှာ Jose Mourinho လုံးဝမလိုနေခြင်းတဲ့အတွက်ကြောင့်ကလပ်အသင်းကရောင်းချဖို့ပြင်ဆင်တယ်လို့ဆိုတာပါ Mourinho အနေနဲ့ Dele Alli ကိုနောက်ထပ် chance တစ်ချိန်တောင်ပေးဖို့အစီအစဉ်မရှိတော့တဲ့အတွက်ကြောင့် Daniel Levy ကိုယ်တိုင်ကကမ်းလှမ်းလာမဲ့ကမ်းလှမ်းမှုတွေကိုလက်ခံစဉ်းစားသွားမယ်လို့ဆိုပါတယ် Tottenham Hotspur ဟာသူတို့ရဲ့နောက်ခံလူ 1-5 နဲ့ Ryan Sessegnon တို့2ယောက်ကိုရောင်းထုတ်ဖို့ပြင်ဆင်နေပါတယ်အဲ့ဒီကစားမ2ယောက်ကိုရောင်းချမယ်ဆိုရင်တော့တိုက်စစ်မှု1ယောက်ကိုသူတို့အရခေါ်ယူဖို့ပြင်ဆင်မှာပါဆာဘီယာရဲ့နာမည်ကျော်တက်နစ်သမား Novak Djokovic ကဟိုတနေ့ကကစားခဲ့တဲ့ Italy Open ပြိုင်ပွဲမှာဘိုးဆွဲခဲ့လို့ Master 1000 CD ပြိုင်ပွဲမှာ36ကြိမ်မြောက်ဘိုးဆွဲနိုင်သူဖြစ်လာပါပြီအဲ့ဒီပွဲမှာ Shawaza ကို Djokovic ကနှစ်ပွဲပြတ်နဲ့လွယ်လွယ်ကူကူခွန် 5-6-3 နဲ့နိုင်ခဲ့တာပါသူ့အတွက်တော့ဒီ tennis ပြိုင်ပွဲတွေမှာ82ပွဲမြောက်ဘိုးဆွဲနိုင်ခဲ့တာဖြစ်ပြီးရမှတ်1000ပေးတဲ့ Master CD ပြိုင်ပွဲတွေမှာ36ကြိမ်နဲ့ Rafael Nadal ထက်တစ်ကြိမ်ပိုပြီးတော့အများဆုံးဘိုးဆွဲနိုင်သူဖြစ်မှတ်တမ်းဝင်ခဲ့တာပါလာမယ့် Sunday မှာတော့ Rafael Nadal ကသူ့ရဲ့ပြင်သစ် Open Champion လူပွဲကိုကာကွယ်ရမယ့်အပြင် Roland Garros ပြိုင်ပွဲမြေစေး tennis ပြိုင်ပွဲကြီးကပြင်သစ်နိုင်ငံ Paris မြို့မှာစတင်ပေါ်မှာဖြစ်ပြီး Djokovic ကအဲ့ဒီပြိုင်ပွဲမှာ Nadal နဲ့အတူဘိုးဆွဲဖို့ရေပန်းစားဆုံးနဲ့မှာရှိနေပါတယ်ဒါကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ